ရခိုင်ပြည်နယ်အတွင်းကအာသာစစ်သွေးကြတွေတက်မတော်ကြတိုက်ခိုက်မှုကြောင့်ဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်ရှိမွတ်စလင်များထိခိုက်နစ်နာကြတာနဲ့ပတ်သက်ပြီးဂမ်ဘီယာနိုင်ငံကလူမျိုးတုံးတက်ပြတ်တဲ့ဆူပီးဆွဲကမြန်မာနိုင်ငံကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲစုကြတာကြောင့်2020ခုနှစ်ဇန်နဝါရီလ23ရက်နေ့ကဂျာဖြတ်အေးအေးယူစီမံချက်၄ရက်ဆောင်ရပေးဖို့အမိန့်ချမှတ်ခဲ့ပါတယ်ဒီဂျာဖြတ်ဆောင်ရမှုလုပ်ငန်းရှင်တွေကိုတင်ပြဖို့အစီအဉ်ခံစားကို မြန်မာနိုင်ငံအနေနဲ့ ICJ တို့လေးလအတွင်းတင်ပြရမှာဖြစ်တဲ့အတွက်ရခိုင်ပြည်နယ်အတွင်းရှိအဆိုရအဖွဲ့လှွတ်တော်နဲ့တက်မတော်တို့ပူးပေါင်းဆောင်ရွက်ဖို့လိုအပ်လာပြီလို့ဆိုကြပါတယ်။ဒီလိုပူးပေါင်းဆောင်ရွက်တဲ့အခါမှာဒေသတွင်းတည်ငြိမ်အေးချမ်းမှုရရှိစေဖို့လိုအပ်သလိုတက်မတော်အနေနဲ့နေပြည်တော်ရှိလုပ်ငန်းတွေဆောင်ရွက်ရမှာအငင်းပွားမှုဖြစ်ပွားစေနိုင်တဲ့အလားအလာတွေကိုရှောင်ရှားဖို့နဲ့တည်ငြိမ်အချက်လက်ရယူရေးနိုင်ငံတကာအဖွဲ့အစည်းတွေမှစောင့်ကြည့်လေ့လာမှုတွေကိုជို့ဆို့ဖို့အဓိကအရေးကြီးတယ်လို့ စည်းပွားရေးနဲ့ဥပဒေအကြပ်ပေးဥသင့်တန်းဥကပြောပါတယ်။နံပါတ်1ဒုက္ခတွေတွေဒီမက္ကောနိုင်ငံထွက်တော်သွားသူခုံမဟုတ်။မက္ကောနိုင်ငံကထွက်တော်သွားရဲ့ဆိုရင်မက္ကောအလုံးပြင်လဲခံရမှာ။တော့တစ်ခါကြအကြအုံးပါတယ်။တစ်ချိန်လုံးကျွန်တော်တို့မမီလိုက်တဲ့ဘလတ်တဲတစ်ချိန်လုံးမှာဖြစ်တဲ့ပြဿနာထွက်တော်တော့ကနည်းနည်းပြန်လဲခံရတော့အများကြီး။မက္ကောနိုင်ငံရဲ့ကိုက်ဆောင်တဲ့ကတ်တီကိုတို့ဘယ်လိုလုပ်ကြလဲမသိဘူး။အတုလားအစစ်လားဘာမှငင်းဆိုရေမရှိဘဲနဲ့လက်မှတ်တိုင်ကျွန်တော်တို့လက်ခံရရရှိခဲ့ပူရဲ့လို့ ရှင်းနေတိနောက်ပြောရင်အဲ့တော့အဲ့လိုမျိုးတွေကိုကျွန်တော်တို့ရှင်းရှင်းရတဲ့အခါမှာဒီနေ့ခုနှစ်သိန်းတောင်းတယ်ဒီလောက်တိုးလာအောင်မလဲကျွန်တော်မသိဘူးဒါတွေဟာဒါကြောင့်ကျွန်တော်တို့နိုင်ငံပြည်ထနာမှာဒီလောက်ရှိတာမဟုတ်ဘူးသို့တော့ပြန်လဲလက်ခံပူတယ်က VNC VVC ကတ်တွေထုတ်မယ်လို့ပြောတယ် sorry VVC မှာလည်းပဲပထမဆုံးအစိုးရဘက်ကနေပြီးတော့ဒါတွေဟာနိုင်ငံသားနဲ့တန်းသူဖြစ်တဲ့နိုင်ငံသားကတ်နဲ့အတူတူပဲလို့ပြောပြင်ရရင်ပြန်ပြီးတော့တုတ်ပြန်နာမျိုးတွေကို ဖြစ်အောင်လို့ရဘူးလူလာမြန်မာနိုင်ငံအစိုးရအနေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအတြင်းထွတ်ပြေးတိန့်ဆောင်လျက်ရှိတဲ့ဒုက္ခသည်ခုနှစ်တိန့်ကြော်ကိုပြန်လည်လက်ခံခေါ်ယူလုပ်ငန်းဆင်မှာဒုက္ခသည်တွေအဆုတ်ပြည့်ချက်တွေကိုထဲ့သွင်းစစ်စာဖို့ရခိုင်ပြည်နယ်အတွင်းနေထိုင်လျက်ရှိတဲ့တိုင်းရင်းသားမျိုးနွယ်စုတွေရဲ့လုံခြုံရေးကိုအာမခံနိုင်တဲ့လုံခြုံရေးစနစ်တခုဖန်တီးပြေဖို့ ਨੇ အစိုးရအဖွဲ့နဲ့တက်မတော်တို့အကြနှိမ့်နိုင်ဆွေးနွေးအဖြေရှာနိုင်မယ်ဤလန့်ရှာဖွေဖို့လိုအပ်တယ်လို့ပြန်ကြရေးဝင်ကြီးဟောင်းဥယျာထုကတုံးသက်ခဲ့ပါတယ်နောက်ထပ်အာစာများထပ်ပြီးတိုက်လို့ရှိရင်ကျွန်တော်နိုင်ငံကြောက်ကြပြီဘလို့ဆိုတော့ပြန်စစ်စင်လုံတဲ့ဒုက္ခတွေပြတ်တော့နောက်ထပ်ထပ်ဖြစ်မယ်ဖြစ်တယ်နေခုနအလိုလိုနေတဲ့ဒီတားမြစ်မိကိုကျွန်တော်ကချူလို့မတတ်ဖြစ်ပြီအဲ့တော့နောက်ထပ်တိုက်ခိုက်မှုတွေမဖြစ်အောင်ဘလိုလုံခြုံရေးမဟာဗျူဟာလုပ်မယ်ဆိုတော့ခုနကျွန်တော်ပြောဆိုကာလုံလို့အဖွဲ့စည်းမျိုးမှာ စနေက <laughs> <laughs> <f dragging> ြဆွေးနွေးပြီးတော့မှအဲ့ဒါကတတ်တစ်ခုတည်းလည်းလုံလို့မရဘူး။အရက်ဖက်တစ်ခုတည်းလည်းလုံလို့မရဘူး။ထွေအုပ်ကဟလာပြည်နယ်အစိုးရတွေရောအလုံးပေါင်းမှုလုပ်ပြီးတော့မှလုံနိုင်တဲ့၊ခိုင်တိုင်သားပါတီတွေရောပေါင်းပြီးတော့လုံနိုင်တဲ့အဖြစ်တစ်ခုကျွန်တော်ရှာတယ်။မြန်မာနိုင်ငံအအနေနဲ့လေလအတွင်တင်ပြအမဲ့အစည်းအဝေးခန်းစာမှာထဲ့သွင်းဖို့ပြဖို့ဂျာပြက်အစီမံလေးချက်အနေနဲ့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုကအကအွဲပြဖို့မြမတက်မတော်နဲ့လက်နက်ကိုင်တပ်ဖွဲ့တွေကလူမျိုးတုံးတပ်ဖြတ်မှုတွေမလုပ်ဖို့ တတေအထောက်ထားတွေမပြည့်စည်အောင်ထိတ်ထိတ်ပိုးနဲ့အမိတ်ချမှတ်တဲ့နေ့ကစပြီးလေးလအတွင်းမြန်မာနိုင်ငံရဲ့စောက်ရက်မှုတွေကိုအစိုးရခန်းစာတင်ဖို့အပအဝင်နောက်ပိုင်းမှာအပိဓာတ်အမိတ်မချမချင်း6လတကြိမ်အစိုးရခန်းစာတင်သွင်းဖို့တို့ပာဝင်ပါတယ်